စစ်တပ်ကနိုင်ငံတော်အာဏာသိမ်းကလေးက2008ဖွဲ့စည်းပုံအခြေခံဥပဒေနဲ့မညီတဲ့အတွက်စစ်ကောင်စီကကျင်းပမဲ့ရွေးကောက်ပွဲဟာတရားမဝင်တဲ့ရွေးကောက်ပွဲဖြစ်တယ်လို့ဥပဒေပညာရှင်တွေကထောက်ပြကြပါတယ်ဒီသတင်းကိုအောင်သူပေးပို့ထားပါတယ်ရှင်2008ဖွဲ့စည်းပုံအခြေခံဥပဒေအရဒုတိယသမ္မတကစစ်တပ်ကိုနိုင်ငံတော်အာဏာလွှဲပေးပိုင်ခွင့်မရှိပေမဲ့အနာဒိစ်ကောင်းဆောင်ဗိုလ်ချုပ်ကြီးမဲအောင်လိုင်ကနိုင်ငံတော်သမ္မတကြီးပါဝင်နိုင်ငံခေါင်းဆောင်တွေကိုဖမ်းဆီးပြီးအနာသိမ်းယူခဲ့တာဟာဥပဒေမဲ့လုံရက်တွေကိုကျူးလွန်ခဲ့တာလို့ဥပဒေပညာရှင်တွေကဝေဖန်ကြပါတယ်။လက်ရှိမှာလည်းအနာဒိစ်ကောင်းဆောင်ဗိုလ်ချုပ်ကြီးမဲအောင်လိုင်ဟာ2008ဖွဲ့စည်းပုံအခြေခံဥပဒေနဲ့အညီအနာသိမ်းတာလို့ပြည်သူကိုပြောဆိုခဲ့ပြီးမဲ့စစ်တပ်ကလုတ်ပိုင်ခွင့်မရှိတဲ့ရွေးကောက်ပွဲကိုကျင်းပပြုလုပ်ဖို့စီစဉ်နေတာဟာဥပဒေနဲ့မညီတာကြောင့်အဲ့ဒီရွေးကောက်ပွဲဟာတရားမဝင်ဘူးလို့ဥပဒေပညာရှင်တွေကထောက်ပြကြပါတယ်။အဲကာကြုတ်ကကော်မရှင်ဖွဲ့စည်းခွင့်မရှိဘူးရွေးကောက်ပွဲလုပ်ခွင့်မရှိဘူးရွေးကောက်ပွဲကသူကနှစ်နှစ်ပြည့်ရင်သူကကာလုံဝန်ပြန်အပ်မှာကာလုံကပဲအဲဒီကော်မရှင်ဖွဲ့စည်းပြီးတော့ရွေးကောက်ပွဲကိုဟိုကာကြုတ်ကအပ်ပြီး6လအတွင်းမှာသူကရွေးကောက်ပွဲကျင်းပမှာအဲဒီရတာကိုသူကလွှဲရမှာဒါက2800ကိုအဲဆိုတော့2800ကိုကသူ့မှာလုပ်ပိုင်ခွင့်မရှိတာလုပ်ပိုင်ခွင့်မရှိတဲ့အတွက်ဒီရွေးကောက်ပွဲကဥပဒေနဲ့မညီတဲ့အတွက်အဲစရကပြက်တယ်ပြက်ပြဲတာခေါ်တာပေါ့နော်ဖွဲ့စည်းပုံဥပဒေနဲ့မညီနော်သူကလည်း400ဆုံး400ဆက်ကျရမြောက်မှာမြောက်ကောက်အဲကြောင့်သူကအာဏာသိမ်းတာအာဏာသိမ်းတဲ့အခါကျတော့နိုင်ငံတော်ပုံမှန်မှုကျူးလွန်တာအဲကျန်တဲ့ဟာတွေကအကြမ်းဖက်မှုတွေပေါ့နော်အဲ့ဒါတွေနဲ့ညီစွန်းတာညီစွန်းတဲ့အတွက်သူညီစွန်းတယ်လို့ဟိုစကားစားလည်းညီစွန်းနေတာညီစွန်းတော့သူတို့ကအေးအေးယူရမယ်လူတွေပေါ့နော်အနာသိစစ်တကပြန်လဲကျင်းပဖို့လှုပ်ဆောင်နေတဲ့ရွေးကောက်ပွဲဟာဟန်ပြရွေးကောက်ပွဲဖြစ်ပြီးလွတ်လပ်ပြီးတရားမျှတတဲ့ရွေးကောက်ပွဲမဖြစ်နိုင်ဘူးလို့နိုင်ငံတကာကရှုမြင်ကြပြီးမဲ့အနာသိမှုကိုစန့်ကျင်တော်လှန်နေတဲ့အင်အားစုတွေနဲ့မြန်မာပြည်သူတွေကတော့တရားမဝင်တဲ့ရွေးကောက်ပွဲဖြစ်လို့အတိမတ်ပြုမှာမဟုတ်ဘူးလို့ထုတ်ဖော်ပြောဆိုကြပါတယ်အနာသိစစ်တကတော့အမျိုးသားကာကွယ်ရေးနဲ့လုံခြုံရေးကောင်စီကနေတဆင်နိုင်ငံတော်အာဏာကိုထက်သွိုးရယူပိုင်ခွင့်မရှိတော့တဲ့အတွက်ရွေးကောက်ပွဲကျင်းပနိုင်ရေးဟာတခုတည်းသောထွက်ပေါက်ဖြစ်တာကြောင့်တိုင်းပြည်တည်ငြိမ်မှုမရှိတဲ့ကြားကနေရွေးကောက်ပွဲပြုလုပ်လိမ့်မယ်လို့နိုင်ငံရေးပါတီတွေကမှတ်ချက်ပြုပါတယ်ရွေးကောက်ပွဲကျင်းပပြုလုပ်ခဲ့ရင်လည်းသွေးမြေကျမှုများတဲ့ရွေးကောက်ပွဲဖြစ်လာနိုင်တယ်လို့လည်းဆိုပါတယ်စစ်ကောင်စီခန့်ရွေးကောက်ပွဲကော်မရှင်ကလည်း2023ခုနှစ်အတွင်းမှာရွေးကောက်ပွဲကျင်းပနိုင်ရေးအတွက်မဲစင်းစစ်စစ်တာတွေမဲယုံရထားဆောင်ရွက်တာတွေကိုလှုပ်ဆောင်နေပါတယ်ရွေးကောက်ပွဲကျင်းပပိုင်ခွင့်မရှိတဲ့စစ်တပ်ကရွေးကောက်ပွဲကျင်းပဖို့လှုပ်ဆောင်နေတာဟာဥပဒေနဲ့မညီပေမဲ့ပြည်သူတွေကိုချင်းချောက်ပြီးရွေးကောက်ပွဲကိုစစ်တပ်ကမဖြစ်ဖြစ်အောင်လုပ်မှာပဲလို့ဥပဒေပညာရှင်ဦးကြည်မြင့်ကပြောပါတယ်မတရားလုပ်ပါတယ်လို့ဘာလို့ပြောသွားတိုင်နေကြတာသူကလုံးဝယူကောက်ပွဲကမတော့ရှိချင်းကဥဒင်းနဲ့မှမညီတာကြီးကိုဘာပြားစနစ်နဲ့ဘာလုပ်ပါပြီးတော့လေခမင်းတော့ရှိချင်းကဥဒင်းမှာမြို့နယ်တွေကိုအခြေခံပြီးအမှတ်တရရွေးရပါတယ်သူတို့ကခရိုင်နေထပ်ဖွဲ့ပြီးတော့ခရိုင်လိုက်ရွေးမယ်ဆိုတော့တော့ရှိနေလည်းမညီဘူးအဲ့တော့သူတို့လှုပ်တာတွေအားလုံးကသူမပြောစစ်အာဏာရှင်ကအမှားလည်းပဲဒီဒီကောက်ပွဲကော်မရှင်အလုပ်တွေကိုသူလုပ်ဖို့မရှိဘူးတော့ရှိရသူကလုပ်ဖို့မရှိအတင်းလုပ်မယ်လူတော်တက်နေသေးတာဟွာမေကျန်တာအကုန်လုံးပါလူတက်နေတာလေလူတက်သမားလေလူတက်သမားဟိုသူကဥရီတွေပြောနေရတာတော်တော်စဉ်းစားရတော့တော်စုလို့ဆိုဘာအပြစ်မှမရှိအာနာဘေးစစ်တပ်ကကျင်းပဖို့စီစဉ်နေတဲ့2023ရွေးကောက်ပွဲဟာစစ်တပ်ရဲ့နိုင်ငံရေးထွက်ပေါက်တစ်ခုဖြစ်ပြီးနိုင်ငံရေးထွက်ပေါက်မရှိအောင်လှုပ်ဆောင်မှုနဲ့အဲ့ဒီရွေးကောက်ပွဲကိုမပြက်ပြက်အောင်ဖျက်မယ်စန့်ကျင်မယ်အတိမမပြူဘူးဆိုတဲ့အစစ်ထက်ကြော်လွန်စဉ်းစားဖို့အတွက်လဲမျိုးသားညညရေးအစိုးရယာယီသမရာဒူဝါလက်ရှိလာကမျိုးသားညညရေးအစိုးရအဖွဲ့ရဲ့82ကြိမ်မြောက်အစိုးရအဖွဲ့အစည်းအဝေးမှာပြောဆိုထားပါတယ်အမေရိကန်နိုင်ငံသားရေးဝန်ကြီးဘလင်ကန်ကလည်းစစ်တကလုံးမဲ့ရွေးကောက်ပွဲဟာဟန်ပြတဲ့တရားမျှတမှုရှိမှာမဟုတ်ဘူးလို့ပြောဆိုထားပါတယ်အလားတူပဲမလေးရှားနိုင်ငံသားရေးဝန်ကြီးကလည်းစစ်တကလုံးမဲ့ဘယ်ရွေးကောက်ပွဲကိုမဆိုစန့်ကျင်သွားမှာဖြစ်ပြီးအာဆီယံအနေနဲ့လည်းလက်မခံဖို့တိုက်တွန်းထားပါတယ်ကျွန်တော်အောင်သူပါခင်ဗျာ